မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့မေလ9ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့ KNU ဖပွန်ခရိုင်မှာအခြေချတက်ဆွဲထားတဲ့စစ်ကောင်စီတပ်စခန်း5ခုထပ်မံစွန့်ခွာထွက်ပြေးသွားပါတယ်။စစ်ကောင်စီကဘူးသီးတောင်မြို့အဝင်တံတားကိုမိုင်းခွဲဖျက်ဆီးလိုက်ပါတယ်။သတင်းလွှာတွေထဲမှာတော့ကချင်ပြည်ဖကန့်မြို့နယ်ကဆိုင်းတောင်ရွာဘက်မှာစစ်ကောင်စီတပ်တွေဘာကြောင့်အားဖြည့်လှုပ်ရှားနေတာပါလဲ။ခရနီပြည်ဖဆောင်မြို့နယ်ကိုတော်လှန်ရေးတပ်တွေကအပီးသက်ထိန်းချုပ်နိုင်တော့မလား။ကချင်နစ်ချင်းခရိုင်အသင်းတော်ကနေအိမ်ပျက်စီးသွားတဲ့အသင်းသားတွေကိုအကူအညီတွေပေးနေတယ်ဆိုတာနဲ့မွန်ပြည်နယ်ရဲကရေပြက်မီးပြက်တဲ့အခြေအနေတွေဘလောက်ထိဆိုးနေပြီလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူအောင်နိုင်ကနေတင်ဆက်ပေးသွားမှာပါရှင်။ကရင်မြို့သားအစည်းအရုံး KNU ဖားပွန်ခရိုင်တပ်မဟာ9နေမြမှာလာရောက်အခြေချတက်ဆွဲထားတဲ့စစ်ကောင်စီတပ်စခန်း5ခုထပ်မံစွန့်ခွာထွက်ပြေးသွားတယ်လို့ KNU တပ်မဟာ9ကမနေ့ကထုတ်ပြန်ပါတယ်။အဲ့ဒီတပ်စခန်းတွေကဖားပွန်ခရိုင်အတွင်းကတောင်ရင်နဲ့တန်လွင်မြေဆုံကသူ့မွဲထားအပါဝင်စခန်းတွေဖြစ်ကြပြီးပြီးခဲ့တဲ့ April လအတွင်းကစစ်ကောင်စီတပ်ဖွဲ့ဝင်တွေစခန်းကိုစွန့်ခွာထွက်ပြေးသွားခဲ့တာဖြစ်ပါတယ်။ KNL တပ်မဟာ9ပူးပေါင်းတပ်ဖွဲ့တွေရဲ့ဝိုင်းဝန်းပိတ်ဆို့တိုက်ခိုက်မှုတွေကြောင့်အခုနှစ်ဇန်နဝါရီလကနေဧပြီလအထိစစ်ကောင်စီတပ်ရဲ့မော်ဖူးဗျူဟာစခန်းအပါအဝင်စခန်း၈ခုထက်မနည်းစွန့်ခွာထွက်ပြေးသွားတယ်လို့ KNL တပ်မ9ကထုတ်ပြန်ထားပါတယ်။ရခိုင်မှာအရခတ်တပ်တော် AA ကဘူးသီးတောင်မြို့ထဲကိုဝင်ရောက်လာမှာကိုစိုးရိမ်ပြီးစစ်ကောင်စီကမြို့အဝင်တံတားကိုမိုင်းခွဲဖျက်ဆီးလိုက်ပါတယ်။စကားခ15နဲ့တပ်ရင်းတချို့ကျသွားပြီးတဲ့နောက်မှာအခုလိုမျိုးမိုင်းခွဲလိုက်တာဖြစ်ပါတယ်။အဲ့ဒီတံတားဟာပန်းစင်းချောင်းကိုဖျက်ထိုးထားတဲ့တံတားတစ်စင်းဖြစ်ပြီးပုံနှကျွန်းရသိတောင်ဘူးသီးတောင်နဲ့မောင်တော်မြို့၄မြို့ကိုဆက်သွယ်ဖို့ဖြတ်တန်းဖောက်လုပ်ထားတဲ့ကားလမ်းပေါ်မှာတည်ရှိတာဖြစ်ပါတယ်။အဲ့ဒီတံတားကိုမင်းရညနေပိုင်းမှာစစ်ကောင်စီတပ်ကမိုင်းခွဲဖျက်ဆီးလိုက်တာဖြစ်တယ်လို့မျက်မြင်ဘူးသီးတောင်ဒေသခံတွေကပြောပါတယ်။ဒီတံတားဟာစစ်ရေးနဲ့ဒေသအတွင်းသဲယူပို့ဆောင်ရေးမှာအရေးပါတဲ့အတွက်မိုင်းခွဲလိုက်တာဖြစ်နိုင်တယ်လို့ဆိုကြပါတယ်။ကချင်ပြည်နယ်ဗမော်မြို့နယ်စင်ခန်းကျေးရွာတံတားကိုလုံခြုံရေးယူထားတဲ့စစ်ကောင်စီစခန်းအပြင်မန်စီမြို့မှရဲစခန်းနဲ့မန်ရွက်ကစခန်းငယ်တစ်ခုကို KIA တပ်ပေါင်းစုတွေကဒီကနေ့မနက်ပိုင်းကတိုက်ခိုက်သိမ်းပိုက်ထားနိုင်ပြီလို့ KIO KIA ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကအတည်ပြုပြောဆိုပါတယ်ဗမော်မန္တလေးလမ်းမပေါ်ကအရေးကြီးတံတားတစ်စင်းဖြစ်တဲ့ AR တံတားစင်ခန်းဆောင်စခန်းကိုတိုက်ခိုက်သိမ်းပိုက်ခဲ့တယ်လို့ဒီကနေ့မနက်ပိုင်းမှာစခန်း၃ခုကိုသိမ်းပိုက်ထားပြီဖြစ်တယ်လို့ဆိုပါတယ်ဆက်လက်တိုက်ခိုက်နေပြီးတော့မိုးမောက်မြို့မှာလည်းတိုက်ပွဲတွေဖြစ်ပွားနေတယ်လို့ဗိုလ်မှူးကြီးနော်ဘူးကပြောပါတယ်။လက်ရှိမှာတော့မန်စီမြို့နယ်မိုးမောက်မြို့နယ်နဲ့ဝိုင်းမော်မြို့နယ်စတဲ့မြို့နယ်၃ခုဘက်မှာတိုက်ပွဲတွေပြင်းထန်ဖြစ်ပွားနေတာဖြစ်တယ်လို့ဗိုလ်မှူးကြီးနော်ဘူးကပြောပါတယ်။မွန်ပြည်နယ်ရေးမြို့နယ်ကဒုတ်ကျေးရွာအုပ်စုကဒုတ်စိတ်မှာစစ်ကူလာတဲ့စစ်ကောင်စီကား၃စီးမိရှုဖျက်ဆီးခံလိုက်ရတဲ့အတွက်စစ်ကောင်စီတပ်ဘက်ကဒေသခံတွေစီကနေငွေကျပ်300ရောကြီးတောင်းခံထားတယ်လို့ဒေသခံတွေကပြောပါတယ်မေလ3ရက်နေ့ကကလကုတ်ကျွန်းတိုက်ပွဲအတွက်လမိုင်းမျိုးကနေအိမ်စီးကား3စီးနဲ့စစ်ကူလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာကားတွေကိုကဒုတ်ရွာကဒုတ်စိတ်မှာယက်ထားပြီးကလကုတ်ကျွန်းကိုဆက်လီနဲ့စစ်ကူသွားရောက်ခဲ့ကြတာဖြစ်ပါတယ်။အဲဒီနောက်စစ်ကောင်စီရဲ့ကား3စီးကိုတော်လန်ရင်အင်အားစုပူးပေါင်းတပ်ဖွဲ့တွေကနေဓာတ်စီလောင်ပြီးမီးရှို့ဖျက်ဆီးခဲ့တဲ့အတွက်3စီးလုံးမီးလောင်ပျက်စီးသွားပါတယ်။စစ်ကူကားတွေမီးရှို့ဖျက်ဆီးခံလိုက်ရတဲ့အတွက်ကျေးရွာအုပ်ချုပ်ရေးမှူးကနေတဆင်းမီးလောင်ပျက်စီးသွားတဲ့ကားတွေအတွက်ကျပ်သိန်း200ရောကြီးတောင်းခံထားတာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်ကလကုတ်ကျွန်းတိုက်ပွဲမှာစစ်ကောင်စီဘက်က9ယောက်သေဆုံးပြီး2ယောက်ကိုအရှင်ဖမ်းဆီးရမိခဲ့တယ်လို့လက်နက်ခဲယမ်းတွေကိုလည်းတော်လှန်ရေးအင်အားစုပူးပေါင်းတပ်ဖွဲ့တွေဘက်ကသိမ်းဆီးရမိခဲ့ပါတယ်ရှင်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်
ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ဆက်ပြီးတော့သတင်းလော်တွေကိုတင်ဆက်ပြီးတော့မှာပါဒီရက်ပိုင်းအတွင်းမှာကချင်ပြည်ဖက်ကမြို့နယ်အတွင်းစစ်ကောင်စီတပ်ကအင်အားအလုံးအင်အုံပြုပြီးတော့စစ်ကြောင်းထိုးစစ်ရေးလှုပ်ရှားနေတာတွေရှိတယ်လို့ဒေသခံတွေကပြောပါတယ်ကချင်သတင်းဌာနကအမိုးကသတင်းပေးပို့ထားပါတယ်ကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ KPDF တပ်သားတချို့ဆိုင်းတောင်စိတ်မှုရဲစခန်းကဒူရဲအုပ်တယောက်ကိုဧပြီလ30ရက်နေ့ကဖမ်းဆီးလိုက်ပြီးတဲ့နောက်မှာဆိုင်းတောင်ရွာအတွင်းကိုစစ်ကောင်စီကစီးရေလှှရှားမှုတွေဆက်တိုက်ရှိနေတဲ့အပြင်ဖမ်းဆီးစစ်ဆေးတာတွေလည်းလုပ်နေတယ်လို့ဒေတာကန်တွေကပြောပါတယ်။ဒီတော့ဟာကျွန်တော်တို့အဲ့ဒီမတိုင်ခင်မှာကျွန်တော်တို့ဒီစိုင်းတော်ရဲကောင်ကနေဒီနေ့လည်ခင်မှာဟိုဒီလူရဲဦးတယောက်ပေါ့နော်အပတ်စံထွက်ပြီးမှလွဲတဲ့အချိန်မှာကျွန်တော်တို့ဒီဟောဒီလူပါဝင်တက်မတော်နဲ့ကျွန်တော် KGPIN PDF ကပူးပေါင်းပွဲရနေမှာဒီစထမ်းမှုတယောက်ကိုစောက်ပြီးမှထိန်းသိမ်းတာလေนี่ไงบ่อันนั้นนี่มันน่ะนอกจากแล้วเราอยู่ซ่าลุยมาเปียโอเคไอ้တော့ไปมาตัวบ่ดีบ่ยัวแล้วมาซิจ้องนี่ดูเลยบ่นี่ยอเจอไม่ติงกันหลูนี่ท้านน่ะนี่ล่ะชี้แก่เปียโหถ้าเพียงปีแก่เมล่า4ရက်นี่ก็สูยင်สิจ้องโทล่ะได้สิกองที่สิจ้องโก KIA เนี่ย KPD ปูป้องอภเผกโดรนเนี่ยไต่ไข่แค่ได้อะเพียงพากันปิวากงตักก็นี่แหละแน่จีนี่เนี่ยปิดขัดแค่ได้หลูพากันมุเนี่ย KPD ก็ตาวินชิหลูเตี่ยวก็ပြောว่าได้စစ်တပ်ကပြစ်ခတ်တဲ့လက်နက်ကြီးကြောင့်အရသာ3ယောက်ထိခိုက်ဒဏ်ရာရသွားတယ်လို့ဆိုင်းတောင်ရွာတွေကနေတချို့လည်းပျက်စီးခဲ့ရတယ်လို့ဆိုပါတယ်။အော်ဟုတ်တယ်ဗျာလက်နက်ကြီးတွေကဒီကျွန်တော်တို့ပံပေါ်ရေးတပ်ဖွဲ့တွေကနေဒီလိုမျိုးလှုပ်ရှားမှုရှိတဲ့နေရာပေါ့မြေပြည်သူနဲ့တက်ရနဲ့လုပ်တဲ့နေရာလောက်တက်မှာဒရုန်းနဲ့ချတယ်လို့ပြီးရတယ်။ဒရုန်းနဲ့ချခံရလို့ဒီလက်နက်ကြီးနဲ့ရန်သားပြစ်ခတ်တာမျိုးတွေရှိတယ်ဗျာဟုတ်တယ်။ဒီလိုဒီစီရပိုင်းတို့ဆိုင်းတောင်မျိုးတွေမှာဒီလိုစစ်ကြောင်းထိုးပြီးတော့အဲ့လိုမျိုးတွေဟိုမြို့ရဲတွေလှုပ်ရှားတာတွေရှိတယ်အဲ့မှာဒီဝန်ဒီပါကတမကောင်ရဲ့လက်နေချင်းရဲ့လမ်းပြတာမျိုးတွေအဲ့ဒါမျိုးဆောင်ရွက်နေတာမျိုးတွေပြီးခဲ့တဲ့3ရက်ကရှိပါတယ်။ဒါပြင်မေလ4ရက်နေ့ကပြစ်ခတ်တဲ့လက်နက်ကြီးကြောင်ထိခိုက်ဒဏ်ရာရခဲ့တဲ့ထဲကအမျိုးသမီးတယောက်ကတော့တေဆုံးသွားပြီလို့သတင်းတွေထွက်နေပေမဲ့ KNG ကတီးခြားအတည်ပြုနိုင်တာတော့မရှိသေးပါဘူး။လက်တလောစစ်ကောင်စီတပ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA KPD ရဲ့ပူးပေါင်းတပ်တွေအကြားဒီအပိုင်းအတွင်းဆိုင်းနောင်ရွာပတ်ဝန်းကျင်မှာစစ်ရေးတင်းမာမှုတွေရှိနေတဲ့အတွက်ဒီရကန်ကြီးကတော့တိုက်ပွဲတွေပြင်းထန်လာမှာကိုစိုးရိမ်နေကြပါတယ်ခမဂရီနီပြည်ဖာဆောင်မြို့ရဲ့နေမြေအများစုကိုတော်လရင်အင်အားစုတွေကသိမ်းပိုက်ထားနိုင်ပြီဖြစ်ပြီးလက်ရှိမှာတော့စစ်ကောင်စီတရင်နှရင်ပဲကြံတော့တယ်လို့ဆိုပါတယ်မြေပြင်ကအခြေအနေကိုသတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရတင်ဆက်ထားပါတယ်ဖာဆောင်မြို့ပေါ်ကတိုက်ပွဲတွေထဲကိုစစ်ကူလွတ်လိုက်တဲ့စစ်ကောင်စီစစ်ကြောင်းဟာအပြီလာဒုတိယပတ်မှာတိုက်ခိုက်ခံရပြီးနောက်ဒီနေ့အချိန်ထိမြေပြင်စစ်ကူတွေမလွတ်ပေးနိုင်သေးပဲလေရင်ကိုအားကိုးနေရတဲ့အခြေအနေမျိုးဖြစ်နေတယ်လို့မြေပြင်ကဂရီနီတော်လည်းအင်အားစုတွေကပြောပါဗျ။လက်တလောမှာဖားဆောင်မျိုးရဲ့80ရာခိုင်နှုန်းလောက်ကိုဂရီနီမဟာမိတ်တော်လည်းအင်အားစုတွေကထိန်းချုပ်ထားပြီးစစ်ကောင်စီရဲ့ခမာယာ134နဲ့135တက်ရင်နေရင်ပဲကျန်ရှိတော့တာဖြစ်ပါတယ်။ဒီတက်ရင်တွေကလည်းမြေပြင်စစ်ကူလမ်းကြောင်းတွေဖျက်တောက်ခံထားရလို့လေကြောင်းအကူအညီကိုပဲအားကိုးနေရတယ်လို့ဖားဆောင် PDF ပြန်ချာရေးတာဝန်ခံတယောက်ကပြောပါတယ်။ဒီပေလာတိုက်ပွဲကတော့ကျွန်တော်တို့တော်လိုင်းရန်စီဘက်ကတော့အလုံးဝကိုအားတက်တာပေါ့နော်။ရေဘော်ဒီဟာဆက်လာရမြစစ်ကြောင်းတစ်ကြောင်းလုံးပျောက်သွားတာဆိုတော့လေစစ်ကြောင်းတစ်ကြောင်းလုံးလာတယ်သူတို့စစ်ကူလာပြီးတယ်လာပြီးတဲ့စစ်ကြောင်းတစ်ကြောင်းလုံးအကုန်ပျောက်သွားတယ်ကျွန်တော်တို့လက်နက်ခဲရနေလည်းပဲအများကြီးသိမ်းဆီးရမိတယ်ပေါ့။အဲဆိုတော့ရေဘော်ဒီအားတက်တာပေါ့။ကျင်းပြင်းတဲ့တန်တော်ကြီးမြို့နယ်အဆက်ကရီနီပြင်းတဲ့ဖားဆောင်မြို့ပေါ်ကတိုက်ပွဲတွေထဲကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်သားတွေဟာတိုက်ခတ်ခံရပြီးနောက်အယောက်60ကျော်သေဆုံးပြီးဗျူဟာမှုအပါဝင်56ယောက်ကိုတော့အရှင်ဖမ်းမိခဲ့တယ်လို့ပြည်ပြည်သတင်းရင်းမြစ်တွေကပြောပါဗျာ။ကျွန်တော်ကဒီကတော့ကျွန်တော်အမှတွေ့နေသူရဲ့နောင်းနေပေါ့နောင်းနေနေဒီမှာပြူတာပါ60ကျော်တော့မဟုတ်ဘူးနဲ့တူတယ်နော်အဲကျွန်တော်ထင်တယ်60ကျော်ထင်တယ်နှစ်ခုစလုံးပေါ့အလံဖြူတော့မပြဘူးဒါပေမဲ့သူတို့ပြေးဖို့ကအခက်ခဲဖြစ်သွားပြီပြေးဖို့ကမလွယ်တော့ဘူးနော်အဲ့မှာကျွန်တော်တို့ဒီဘက်ကသူတို့ရေးဖို့တည်းရတယ်ပဲလက်လက်ချဖို့ပေါ့အဲအန်ဒီအတန်းကြီးအမခန်နဲ့လက်လက်ချပါဆိုတဲ့ပုံစံမျိုးပေါ့သူတို့အနေနဲ့ပြေးလည်းပဲပြေးလို့မလွတ်တော့ဘူးအနေထားမျိုးမှာသူတို့လက်လက်ချတာပါဂရီနီလူမျိုးပေါင်းစုံပြည်သူလူမျိုးရေးတက်ဦးကာလာလာတာဂရီနီမျိုးသားများကာကွယ်ရေးတက် KNDF ဂရီနီတက်မတော် KA ဘောလခဲ PDFဖားဆောင် PDF တို့ပူးပေါင်းဖော်ဆောင်ခဲ့ကြတဲ့အပြီလာဆက်နေတဲ့တိုက်ပွဲထဲမှာဂ
ကရနီမာမိတ်တော်လိုင်းအားစုတွေဘက်ကမစိုးရင်ရတဲ့အသေးစားဒဏ်ရာရှိသူ၁၀ယောက်ကျော်လောက်ရှိပြီးကြဆုံးသူတဦးမှမရှိခဲ့ဘူးလို့ရှေ့တန်းမြင့်ပြည်တည်ရင်မြင့်တွေကပြောပါတယ်ဟာဆောင်မျိုးရဲ့သုံးပုံနှစ်ပုံလောက်ကိုပြီးခဲ့တဲ့၃လလောက်ကစပြီးကရနီမဟာမိတ်တော်လန်ရဲ့အင်အားစုတွေကနယ်မြေထင်းချုပ်ထားနိုင်ပြီဖြစ်ရာတိုက်ပွဲတွေမှာလည်းအနေငယ်ငြိမ်သက်သွားတာကြောင့်စစ်ဘေးရှောင်၂၀ရာခိုင်နှုန်းလောက်ဟာနေရပြန်လာကြပြီလို့မြို့ခံတွေကပြောပါတယ်မြစ်ကျနာဖက်ကန်လမ်းပေါ်မှာရှိတဲ့နတ်ရရွာမှာမကြသေးခင်ကတိုက်ပွဲတွေကြောင့်အိမ်တွေဆုံးရှုံးခဲ့ရတဲ့ကချင်နှစ်ချင်းခရိယံအသင်းတော် KBC ကအသင်းသူအသင်းသားတွေအတွက်အသင်းတော်ကနေယာယီအိမ်တွေစောက်ပေးနေပါတယ်အသေးစိတ်ကိုတော့မြစ်ကျနာသတင်းချန်နယ်ကမိုင်းနီယာသတင်းပေးပို့ထားပါတယ်နမယာချေရော KBC အသင်းတော်ကနေဒေသခံတွေယာယီနေထိုင်လို့ရအောင်ဝိုင်းတွေစောက်ပေးနေရဖြစ်တယ်လို့နမယာချေရော်ဒေသခံအမျိုးသမီးသူကမြစ်ကျနာသတင်းချန်နယ်ကိုပြောပါတယ်မီလောင်ပစ္စည်းဆုံးရှုံးသွားတဲ့ဒေသခံတွေဟာမီလောင်ကြားတဲ့နေအိမ်တွေကိုရှင်းလင်းရေးပေးလှုပ်ချနိုင်ပြီးတော့ဆွေမျိုးနေအိမ်တွေနဲ့လေတော်တွေမှာနေထိုင်နေကြရတာဖြစ်တယ်လို့သိရပါတယ်။နမယာချေဝါကနေမီလောင်ပစ္စည်းခဲ့တဲ့တခြားဒေသခံတွေလည်းကိုတူကိုထလောက်အားနဲ့စောင့်နေကြရလို့လက်သက်ဒေသခံသူရဲ့ပြပြချက်အရာလည်းသိရပါတယ်။နမယာချေရောမှာရှိတဲ့စစ်ကောင်စီတပ်ကိုပြီးခဲ့တဲ့ဧပြီလ9ရက်နေ့ကကရင်ပူပေါင်းတပ်တွေတိုက်ရိုက်တိုက်ခိုက်ခဲ့ပြီးတဲ့နောက်အပိလာစနေရနေမှာစစ်ကောင်စီတပ်သားတွေဆုတ်ခွာကြွားရာကြောင့်နမယာစစ်ကောင်စီတပ်စခန်းကို KIA ကသိမ်းပိုက်ခဲ့တာဖြစ်ပါတယ်။ကရင်ပူပေါင်းတပ်ဖွဲ့နဲ့စစ်ကောင်စီတပ်တို့နမယာချေရွာမှာတိုက်ပွဲဖြစ်ပွားတဲ့အချိန်နနေ့ကြီးကြောက်ရောက်ပောက်ကွဲတာတွေကြောင့်နမယာချေရွာကအင်ချင်20ကျော်မီလောင်ပြကျခဲ့တာဖြစ်ပြီးဆန်းဆက်နေဖုန်ကြီးကျောင်းတွေလည်းထိခိုက်ပျက်စီးခဲ့တာပါ။တိုက်ပွဲကြောင့်တင်းချောင်းသွားကြတဲ့ဒေသခံတွေကိုတော့ KIA ဘက်ကအပိလာ19ရက်နေ့မှာချေရွာတွေပြန်လာခွင့်ပြုခဲ့တဲ့အတွက်ဒေသခံတွေပြန်လာနေကြတာဖြစ်ပါတယ်။မွန်ပြည်နယ်မှာတော့ရေရှားပမှုနဲ့လက်စစ်မီပြတ်တောက်မှုဟာပိုပြီးတော့အဆိုးရွားလာနေပါတယ်။ပြည်သူတွေဘလို့မျိုးအခက်ကြုံနေကြပါသလဲ။အသေးစိတ်အခြေအနေကိုတော့တန်လွင် time ကခြေလျသတင်းပေးပို့ထားပါတယ်ရှင်။မွန်ပြည်နယ်အတွင်းကမြို့နယ်တွေမှာရေရှားပမှုနဲ့အတူလက်စစ်မီပုံမှုဆိုးရွားစွာပြတ်တောက်လာတဲ့အတွက်လူမှုဒုက္ခအခက်အခဲမျိုးစုံနဲ့ရင်ဆိုင်ကြုံတွေ့နေရတယ်လို့ဒေသခံတွေကတန်လွင် time ကိုပြောပါတယ်။ရေရှားပမှုဟာပြီးခဲ့တဲ့မတ်လလောက်ကတည်းကစတင်ကြုံတွေ့နေခဲ့ရပြီးမဲ့တကြံပြီးတဲ့နောက်စံချိန်တင်အပူချိန်မြင့်တက်လာမှုနဲ့အတူရေရှားပမှုပြဿနာကိုဒေသခံပြည်သူတွေအလူအလဲခံစားလာရတယ်လို့ဘီလင်းဒေသခံတဦးကပြောပါတယ်။ရေကတော့တော်တော်ဒုက္ခရောက်ရတယ်။ဒီနှစ်ကတော်တော်လေးကိုဒီမှာရေတွင်းနေလဲခံလို့လား။မင်းအတိုင်းလို့တမျိုးလုံးလို့ရောသူရေတော်တော်ဆက်ကြပါပါဖြစ်တော့။ဒီကတော့ຢာတိဂုရုပါပဲ။ခါတိုင်းຢာတိဂုရုကအဲ့လောက်မဆိုပါဘူး။ဥကအပူချိန်ရတာအမြင်တော့ရေတွင်းနေခံတယ်။ဒေသတွင်းမှာရေတွင်းရေကန်တွေခန်းချောက်သွားတဲ့အတွက်ရေကိုအလှူရှင်တွေလာရောက်လူရန်မှသာအသုံးပြုနေရတယ်လို့အချို့ရက်တွေမှာလာရောက်လူရန်သူမရှိတဲ့အတွက်ပင်လယ်ရေကိုအကြီးခံပြီးတော့အသုံးပြုနေရတယ်လို့သူကဆက်ပြောပါတယ်။လူမှုကယ်ဆယ်ရေးအဖွဲ့တာဝန်ရှိသူတဦးကလည်းအရင်ကဒေသအတွင်းမှာရေရှားပါရင်အလှူရှင်တွေလှူဒန်းမှုများပေမဲ့စစ်ကောင်စီလက်ထက်73စီဈေးနှုန်းကြီးမျက်နှာတယူပို့ဆောင်ရေးဈေးတွေမြင့်မားလာတာသွားလာရခက်ခဲတာတွေကြောင့်အလှူရှင်တွေသိပ်မရှိတော့ဘူးလို့ပြောပါတယ်။ဟိုတုန်းကတော့ကျွန်တော်တို့ဒီလိုဒီလိုပဲတူကြတယ်လေကြွားကြတာဟိုရွာတွေကထွက်ကြတယ်အခုကြတော့အဲ့ဒီလိုကျွန်တော်တို့စီသေးတွေရတယ်မြင်ဟိုမှာတိမ်ပို့ဆောင်ရတဲ့အတွက်လည်းအကုန်လုံးကုန်ကြသေးတယ်မြင်တော့တွားကြီးလာကြီးရတယ်အခက်တယ်ရှိတယ်ဒီရွာကြီးကတွားကြလာကြတယ်ဒီမှာအဲ့ဒီတောင်းကြောက်တယ်အစုစီကမတွားကြလာတယ်ပါတာပေါ့လက်ရှိကာလမှာအပူချိန်ပြင်းထန်ပြီးအလှူရှင်တွေနေပါတာကြောင့်တောက်သုံးရီလိုအပ်ချက်မြင့်တက်နေသလိုတစ်ဖက်မှာလည်းလျှက်စစ်မီပြတ်တောက်ချိန်ပိုများလာတဲ့အတွက်ပြည်သူတွေရဲ့နေထိုင်စားသောက်ရေးတွေကအစာအခက်ကြုံနေရတာပါစစ်ကောင်စီကတော့လျှက်စစ်မီဟာနိုင်ငံအတွင်းကဒေသတွေကိုနိုင်ငံတော်ဓာတ်အားစနစ်နဲ့ဖြန့်ဝေပေးနေရာရဲရွာရေအားလျှက်စစ်စက်ရုံတွေမှာဆက်တွေမဝင်နိုင်သေးမီရွှေလီရေအားလျှက်စစ်စက်ရုံကဆက်တွေနဲ့ဓာတ်အားထုတ်လုပ်ဖြန့်ဖြူးနေရတာကြောင့်ဝင်အားလျှော့ချမယ်လို့ပြီးခဲ့တဲ့ဧပြီလ21ရက်နေ့ကထုတ်ပြန်ထားပါတယ်။အခုလိုပုံမှန်ထက်ဝင်အားလျှော့ချမှာကြောင့်မြန်မာနိုင်ငံရဲ့တောင်ပိုင်းဒေသတွေဖြစ်တဲ့မွန်ပြည်နယ်အပါအဝင်ရန်ကုန် ARR နဲ့ပဲခူးတိုင်းဒေသကြီးတွေမှာပုံမှန်ထက်လျှက်စစ်မီပုံမှုပြတ်တောက်မယ်လို့ဆိုထားပါတယ်။မွန်ပြည်နယ်မှာတော့စစ်တပ်အာဏာသိမ်းတဲ့အခုနှစ်နွေရာသီကာလအတွင်းရေရှားပမှုနဲ့အတူလက်စစ်မီဆိုးရွားစွာပြတ်တောက်လာတဲ့အတွက်လူမှုစီးပွားဘဝတွေအပေါ်တက်ရောက်မှုကြီးမားနေတာလည်းဖြစ်ပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။